အလဘိုမြို့ရှစ်တောင်ပိုင်းကတနင်္ဂနွေနေ့လေကြောင်းတိုက်ခိုက်မှုအတွင်းကလင်းငယ်တွေအပါဝင်လူ20ကျော်တေဆုံးသွားပါတယ်။ရုရှားတွေကြောထောက်နောက်ခံပေးထားတဲ့ဆီးရီးယားအစိုးရတပ်တွေဟာအလဘိုမြို့ကိုပြန်လည်ထိန်းချုပ်ဖို့ကြိုးပမ်းနေပြီးအခုခါမှာတော့မြို့ရှစ်ဘက်ကတပုံတွေထိန်းချုပ်ထားတဲ့ဒေသတဝက်လောက်ကိုပြန်လည်သန်းယူနိုင်တာကြောင့်ဒေသခံတွေပြန်လာနေထိုင်ဖို့ပြောကြားထားပါတယ်။အဲ့ဒီဒေသမှာနေထိုင်သူတွေအတွက်အထောက်ပံ့ပစ္စည်းတွေကိုလည်းရုရှားကပို့ဆောင်ထားတဲ့အကြောင်းဆလာဒီဆာဟူရဲ့သတင်းကိုကိုအောင်ကပြောပြမှာပါရှင်။စီးရီးယားဆိုတာတွေနဲ့တပုံတွေကြတိုက်ပွဲတွေဆက်ဖြစ်ပွားနေတဲ့အလက်ပိုမျိုးအရှေ့ပိုင်းကိုလူသားချင်းဆိုင်ရာအကူအညီတွေတင်ဆောင်ထားတဲ့ရင်းနှီးဝင်ရောက်သွားတဲ့ဗီဒီယိုကိုရုရှားကာကွယ်ရေးဝန်ကြီးဌာနကမနေ့ကတနင်္ဂနွေနေ့မှာထုတ်ပြန်လိုက်ပါတယ်အပြစ်မဲ့ပြည်သူတွေကိုအကာအကွယ်ပေးဖို့နဲ့သူတို့လူဝတ်တာတွေကူညီပေးသွားဖို့ရုရှားအနေနဲ့ကြိမ်းပမ်းများစွာပြောထားပြီးပါပြီလူတွေအငတ်ပေးမကြုံရအောင်နဲ့စီးရီးယားနဲ့ရုရှားဆိုရဟာသူတို့ကိုလူလာတယ်ဆိုတာမျိုးမြင်မိစေဖို့ဟာအရေးကြီးပါတယ်တပုံတွေလက်ထဲကနေပြန်လဲသိမ်းယူလိုက်တဲ့အလက်ပိုမျိုးစီသွားရလမ်းကြောင်းကိုအခုအခါမှာအစိုးရကပြန်လဲထိန်းချုပ်ထားပြီးပါပြီ။ဒါပေမဲ့လည်းတိုက်ပွဲတွေဖြစ်ပွားခဲ့တဲ့နေရာဖြစ်တာကြောင့်ဂျိုင်းကော့တီအတားအဆီးတွေအများပြားရှိနေတာပါ။မနေ့ဆက်ပါဆဘာဟာဟတ်တလန်မနေ့ခုနှစ်နိုင်ကနေအခုချိန်ထိလူတရာစီတင်ထားတဲ့ဘတ်စကား10စီးထွက်ခွာသွားတာကြောင့်အလက်ပိုအနောက်ဘက်ကနေရှေ့ဘက်ကိုသွားသူတွေတထောင်လောက်ရှိနေပါပြီ။လမ်းမှာလုံခြုံဘေးကင်းမှုရှိပေမဲ့အစိုးရအနေနဲ့လမ်းကိုပြင်ပေးထားခဲ့ရင်တော့ပိုပြီးဘေးကင်းလုံခြုံမှာပါ။စီးရီးယားဆိုရကတော့မြို့ကန်တွေကိုယ့်အိမ်မှာကိုပြန်လာနေထိုင်ဖို့ပြောဆိုထားပြီးလာမယ့်သတင်းပတ်တွေအတွင်းအလက်ပိုတစ်မျိုးလုံးကိုပြန်လည်သိမ်းယူသွားမယ်လို့ကြေညာပေးထားပါရယ်လွန်ခဲ့တဲ့ရက်ပိုင်းတွေအတွင်းမှာတော့နေအိမ်ကနေနှစ်တော်ကြာဆွန့်ခွာထွက်ပြေးကြသူယာကနန်းတချို့ပြန်လာနေထိုင်ကြပါရယ်မန်ဒီရှီယောအလက်ယောအဒရောပြောလို့လို့ဘာပြောရမှန်းတော့မသိတော့ပါဘူးစမောရိုအိမ်တွေပြည့်စည်ကုန်ပြီမဲ့အဝဲရပြီးတဲ့နောက်အခုလို့ပြန်လာနိုင်တာပါအစိုးရတပ်တွေစီလက်နဲ့ချသွားမှာမဟုတ်ဘူးလို့စီးရီးယားသဘုံခေါင်းဆောင်တွေကစနေနေ့မှာပြောကြားလိုက်ပါတယ်တိုက်ပွဲတွေကြောင်းအရသာထိခိုက်သေးဆုံးမှုတွေတိုးလာတာနဲ့အမျှအလက်ပိုမျိုးအရှိတောင်ပိုင်းကီလိုမီတာ100လောက်မှာရှိတဲ့ Idlib ဒေသရင်းကကဖာနဘဲမျိုးဈေးကိုတနင်္ဂနွေနေ့ကအစိုးရတပ်တွေဟာလေကြောင်းကနေတိုက်ခိုက်ခဲ့တာကြောင့်ကလေးတွေအပါအဝင်လူ22ဦးထပ်မံနေသေဆုံးခဲ့တယ်လို့စောင့်ကြည့်လေလာသူတွေကပြောပါတယ်ကယ်ဆယ်ရေးလုပ်သားတွေဟာအပျက်စီးတွေကိုအခုခါမှရှင်းလင်းနေပြီးသေဆုံးသူအရေအတွက်ဟာလည်းတိုးလာပွဲရှိကြောင်းခန့်မှန်းထားပါတယ်ခင်ဗျာ